အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကိုပရိသာပါဒီနေ့ကတော့ကျွန်တော်ရဲ့29နှစ်ပြည့်မွေးနေ့ပေါ့ဗျာတနည်းအားဖြင့်ဆိုရင်လဲကျွန်တော်တို့မြန်မာနိုင်ငံသားတွေကိုစစ်ဖက်နဲ့နင်းပြီးတော့အုပ်ချုပ်နေတာ3နှစ်ပြည့်တဲ့နေ့ပေါ့ဗျာဆရာနာသိမ့်မှု3နှစ်မြောက်နှစ်ပတ်လည်ပေါ့ဒီလိုနေ့ရောက်တိုင်းကျွန်တော်ကမပြောဘူးပေါ့နော်စိတ်ထဲမှာခံပြင်းတယ်တော်တာထွက်တယ်ဝမ်းနေတယ်ပြီးတော့ဒီလိုမျိုးကြုံနေရဲ့အဖြစ်တွေကနေအမြန်ဆုံးလွတ်မြောက်ချင်တယ်ပေါ့နော်ဒီနှစ်မွေးနေ့လဲကျွန်တော်အထူးကြရပါမှမစီစဉ်ဖြစ်ပါဘူးဒီလိုမျိုးနေ့မှာမွေးနေ့ပွဲကျင်းပဖို့လဲစိတ်ထဲမှာမရှိဘူးပေါ့နော်အားလုံးဒုက္ခရောက်နေတဲ့အချိန်မှာမွေးနေ့ပွဲလုပ်ပြီးတော့ပြောဝဲရှင်ပွဲလုပ်နေရမှာထက်အဲ့မှာကုန်ကြမဲ့ဈေးတွေကိုကျွန်တော်PBL ရရေးဖို့အတွက်နေလေစားရဲပြီးတော့ Carinia ဆေးရှောင်းတွေအတွက်ထမင်းတနက်စာပေါ့နော်ကျွန်တော်စီစဉ်ထားပါတယ် PBL ရရေးဖို့တွေကိုကျွန်တော်သူတို့တရင်မေးကြည့်ရပါတော့ရေးဖို့တွေကဘယ်လိုမျိုးသဘောကျလဲပေါ့နော်နေလေစားဟိုအသားရင်းနဲ့စားတာကြိုက်လားဒါမှမဟုတ်ငါးရင်းနဲ့ကြိုက်လားဆိုတော့ရေးဖို့တွေရတဲ့လက်ဖက်ထမင်းနဲ့ကြက်ဟူပေါ့နော်ပို့ပြီးတော့ကြိုက်တယ်တဲ့အဲ့ဒါနဲ့ကျွန်တော်လက်ဖက်ထမင်းနဲ့ကြက်ဟူပေါ့ပြီးတော့ရေးဖို့တွေတောက်လို့ရအောင်အေးကြီးပါကျွန်တော်တနက်စာစီစဉ်လာရပေါ့နော်ကရီနီဆစ်ဆောင်တွေကကလေးတွေတော်တော့ကျွန်တော်ထမင်းတနက်စာရောမုတ်ရောအေးရောပေါ့နော်ကျွန်တော်စီစဉ်ပေးထားပါတယ်ဒီနေ့ကတော့ကျွန်တော်တော်လိုင်းကြီးထဲမှာဖြတ်တန်းရတဲ့3နှစ်မြောက်မွေးနေ့ပေါ့ဗျာပထမနှစ်တော့ကတော့ကျွန်တော်ရမွေရှာအနေနဲ့ကျွန်တော် limited edition t-shirt လေးတွေထုတ်ရောင်းနေအထည်တရားပေါ့နော်အဲ့ဒီအထည်တရားလည်းတရက်ထဲမှာပဲရောင်းကုန်သွားပါတယ်နောက်ဒုတိယနှစ်ကျတော့ကျွန်တော်မွေးနေ့မှတ်တရဆိုပြီးတော့ -28 ဆိုပြီးတော့မီနီအယ်ဗန်လေးထုတ်တယ်ပေါ့နော်အဲ့ဒီကနေပြီးတော့ကျွန်တော်တို့သိန်း200ကျော်ရတယ်အဲ့ရတဲ့ဟာရအောင်လဲကျွန်တော်တို့တော်လိုင်းအတွက်ပဲပြန်ပြီးတော့ဖြန့်ဝေပေးခဲ့ပါတယ်ဒီနှစ်ကျတော့ကျွန်တော်ပွင့်လင်းပြောရင်တေချာမစီစဉ်နိုင်ဘူးပေါ့နော်ဘာလို့မစီစဉ်နိုင်လဲဆိုရင်ကျွန်တော်ရဲ့စိတ်ကြမ်းမာရေးအခြေအနေပေါ့နော်အယူအသားဆုံးပြောရရင်ကျွန်တော်တို့ကဒီခကဲကြမ်းတဲ့နှစ်ကာလအရှိကိုဖြတ်တန်းပြီးရဲ့ချိန်မှာကျွန်တော်တို့ရဲ့စိတ်တွေကဒဏ်ရာရလာတယ်။နေ့တိုင်းမှာကျွန်တော်တို့ကဝမ်းနည်းစရာတွေ၊နာကျင်စရာတွေနဲ့ပဲဖြတ်တန်းနေရတော့ကျွန်တော်တို့မတိလိုက်တဲ့ချိန်မှာပဲကျွန်တော်တို့စိတ်တွေကပြောစရာဆိုလည်းမပြောတတ်တော့ဘူး။ဝမ်းနည်းစရာဆိုလည်းကျွန်တော်တို့ကမတုံ့လောက်တော့ဘူး။ကျွန်တော်တို့မှာစိတ်ဆိုးတာတွေ၊ဒေါသထွက်တာတွေနေ့ရက်တိုင်းမှာကျွန်တော်တို့ကဝန်းကျက်မှုတွေနဲ့ပြည့်နေတခါလေးဆိုကျွန်တော်ညာဘက်တွေအိတ်မပြောဘူးအဲ့လိုအိတ်မပြောရင်ကျွန်တော်တို့အနာဂတ်အတွက်စဉ်းစားကြည့်ရခါမှာဘာမှမတွေ့ရဘူးကျွန်တော်တို့ဓာကြီးကဘယ်ချိန်ပြီးမှလဲဓာကြီးပြီးတဲ့အထိရောငါတို့ကတောင်းခံနိုင်အောင်မလားဓာကြီးပြီးသွားရင်ရောငါတို့ဘယ်လိုရှေ့ဆက်အောင်မလဲဘောနော်အိတ်မေးခွန်းတွေကိုကိုယ့်အကူပြန်မေးကြည့်ကျွန်တော်မှအဖြေမရှိအဲ့လိုပဲတခြားလူတွေလည်းအဲ့လိုပဲဖြစ်လိမ့်မယ်ဆိုတာကျွန်တော်ယုံကြည်ရဲ့ကျွန်တော်တို့ဒီခက်ခဲကြမ်းတမ်းတဲ့ကာလအကြီးကိုဖြတ်သန်းနေရတဲ့လူတွေအားလုံးဒီလိုမျိုးစိတ်ခံစားချက်တွေရှိနေမှာပေါ့နော်။ဘာပဲဖြစ်ဖြစ်တော့ကျွန်တော်အနေနဲ့ကတော့တတ်နိုင်သလောက်တော့ဒေါ်လာရင်းအတွက်ကိုယ်စွမ်းညံစွမ်းရှိသလောက်တော့ဆက်ပြီးတော့ပါဝင်နေပါတယ်။ဒီနေ့ကတော့ကျွန်တော်အားလုံးအတွက်တခြင်းလေးတစ်ပုဒ်ပေါ့နော်ကျွန်တော်လက်ဆောင်ပေးခြင်းနဲ့အဲဒီတခြင်းကတော့ကျွန်တော်ခံစားချက်တွေကိုကျွန်တော်တခြင်းဖြစ်ပြောင်းလဲထားတာပေါ့နော်တခြင်းနဲ့မရတော့အိမ်ပြန်လို့မဖြစ်တော့တဲ့ငါပေါ့ဒီတခြင်းကတော့ပွင့်လင်းပြောင်းကျွန်တော်ခံစားချက်လေးပါတယ်ကျွန်တော်မျိုးသမီးရဲ့ခံစားချက်တွေပေါ့နော်သူထောင်ကြတဲ့ချိန်တွေမှာကျွန်တော်ခံစားရတဲ့ခံစားချက်တွေသူခံစားရတဲ့ဟာတွေကိုကျွန်တော်တို့တခြင်းဖြစ်ပြောင်းလဲပြီးတော့ဖန်တီးထားတာပေါ့နော်ဟိုတခြင်းလေးတပုတ်ကိုကျွန်တော်ပထမတော့ music video လေးရိုက်ဖို့ပဲဒါပေမဲ့ music video ရိုက်ရင်လည်းကျွန်တော်ဟို budget ကုန်တယ်ပေါ့နော်ကျွန်တော်မှလည်းအဲ့လောက်ထိမရှိဘူးပေါ့နော်တကယ်လို့အဲ့ဒီနေရာမှာကုန်လိုက်မဲ့ပတ်စံကိုကျွန်တော်တို့တခြားအကျိုးရှိတဲ့နေရာသုံးလိုက်မယ်ဆိုပြီးကျွန်တော် music video မရိုက်ဖြစ်တော့ဘူးအဲ့တော့ MP3 လေးပဲကျွန်တော်လက်ဆောင်ပေးခြင်းတယ်ပေါ့နော်ဒီတစ်ချိန်တော့ကျွန်တော်တို့ရဲ့ limited edition ဘိုင်ပတိတာဆိုတဲ့ page မှာကျွန်တော်တို့မွေးနေ့အမတ်တရစကားလေးတစ်ခုခုပေါ့နော်စိတ်ထဲမှာရှိရလေးပြောပြီးတော့ပဲဖြစ်ဖြစ်ဒါမှမွေးနေ့လက်ဆောင်ပေးပြီးတော့ပဲဖြစ်ဖြစ်ဒီတစ်ချိန်တော့ download ရယူနိုင်ပါတယ်ခက်ခဲနေတဲ့အချိန်ကာလကြီးဒီလိုမျိုးကျွန်တော်တို့ဝန်းကျင်နေရတဲ့နေရာတည်းကနေအမြန်ဆုံးပဲ
အားလုံးတူတူလုံမြောက်နိုင်ပါစေလို့လည်းကျွန်တော်ကဆုတောင်းပေးပါတယ်။ရာရာပြီးဆုံးသွားတဲ့အခါငါဆိုရာရှိုံမာလာဖြေရှာမြငါပြိုလဲကြပြန်ချိန်ရောက်တဲ့ဒီနေ့မှာကြိုးစို့သူရှိုံမာလာဒီဘဝပြန်ဆုံးဖို့ကအိတ်ဆက်ချင်းမရှိတဲ့ခါနာဟာရောင်တွေပြဲလွင်သွားဒီမုန်တိုင်းနေမှာငါတို့ဝေးခဲ့ရဝင်ပြောဝင်ရှိတဲ့အလွမ်းများစွာထံပူရင်နဲ့ငါဘဝမှာလင်းမရှိတော့တဲ့အခန်းနဲ့ကတင်ငယ်စိမ့်နဲ့ရေးတဲ့ကြပြတန်တာရင်နဲ့မောပန်လာမေးပြဖို့လဲမရတဲ့ခါယူသူမူကစိတ်ဖြေခါနာကျင်ခြင်းနဲ့ရေးတဲ့စာไม่เปลี่ยนโลไม่ผิดดอเรงา